ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များလူတို့သည်မိမိကိုယ်ကိုမြည်သည့်ယုံကြည်စိတ်ချမှုများမရှိပါကဤလမ်းကြောင်းအတိုင်းဆက်သွားရန်၎င်းတို့အတွက်မလွယ်ကူပေ။ဖျားသခင်ဤအမှုသည်လူတို့၏အယူအဆများနှင့်စိုးစင်းများမကိုက်ညီသည်ကိုယခုအရောက်တိုင်းတွေ့နိုင်၏။ဖျားသခင်သည်လူအယူအဆများနှင့်လုံးဝမကိုက်ညီသည့်များလှစွာသောအမှုများကိုလှုပ်ဆောင်ပြီးဖြစ်တဲ့ကဲ့သို့များလှစွာသောနှုတ်ကပတ်တော်များကိုလည်းပြောဆိုပြီးဖြစ်သည်။ထို့ကြောင့်လူတို့အနေဖြင့်၎င်းတို့မြင်နေပြီးဖြစ်သည့်အရာနှင့်၎င်းတို့၏အတွေ့အကြုံများမှ၎င်းတို့ရရှိပြီးဖြစ်သည့်အရာတို့ဖြင့်ယက်တီနိုင်ဖို့ရန်ယုံကြည်စိတ်ချမှုနှင့်စိတ်ဆွမ်းအားတို့ရှိရမည်ဖြစ်သည်။ဖျားသခင်သည်လူတို့တွင်မြည်သည့်အရာကိုလှုပ်ဆောင်သည်ဖြစ်စေ၎င်းတို့ကိုယ်တိုင်ပိုင်ဆိုင်သည့်အရာကို၎င်းတို့ထိမ့်သိမ့်ရမည်။ဖျားသခင်ရှေးမောက်တွင်ယိုသားစစ်မှန်ရမည်ဖြစ်ပြီးတကယ့်အဆုံးတိုင်အောင်သူ့ကိုအစဉ်ချစ်ခင်၍သစ္စာရှိမြဲရှိရမည်ဖြစ်သည်။ဤသည်မှာလူသားမျိုးနွယ်၏တာဝန်ဖြစ်သည်။လူတို့သည်မိမိတို့လှုပ်ဆောင်သင့်သည့်အရာကိုထိမ့်သိမ့်ရမည်ဖြစ်သည်။ဖျားသခင်ကိုယုံကြည်မှုသည်သူ့ကိုနာခံခြင်းနှင့်သူ၏အမှုကိုတွေ့ကြုံခံစားခြင်းတို့လိုအပ်၏။ဖျားသခင်သည်မြောက်များလှစွာသောအမှုတို့ကိုလှုပ်ဆောင်ပြီးဖြစ်သည်။လူတို့အတွက်ယင်းသည်အလုံးစုံစုံလင်စေခြင်းစစ်ဆေးခြင်းနှင့်ထိုထက်ပို၍ပြစ်တင်ဆုံးမခြင်းဖြစ်သည်ဟုဆိုနိုင်သည်လူသား၏အယူအဆများနှင့်ကိုက်ညီမှုသည်ဖျားသခင်၏အမှုနှင့်ဆိုင်သောအဆင့်တစ်ခုတည်းလေမျှမရှိသေးပေလူတို့ခံစားရပြီးသည့်အရာမှာဖျားသခင်၏ပြင်းထန်သောနှုတ်ကပတ်တော်များဖြစ်သည်ဖျားသခင်ကြွလာသည့်အခါလူတို့သည်သူ၏ဘုံအာနုဘောနှင့်သူ၏အမျက်ကိုခံစားသင့်သည်ထို့သောသူ၏နှုတ်ကပတ်တော်များညီမျှပင်ပြင်းထန်စေကားမူသူသည်လူသားမျိုးနွယ်ကိုကယ်တင်ရန်နှင့်စုံလင်စေရန်ကြွလာခြင်းဖြစ်သည်။ဖန်ဆင်းခံများအနေဖြင့်လူတို့သည်မိမိတို့ဖြည့်ဆည်းသင့်သည့်တာဝန်များကိုဖြည့်ဆည်းပြီးစစ်ဆေးခြင်းအလဲတွင်ဖျားသခင်အတွက်တတ်သေးရည်တည်သင့်ပေသည်။ဇန်သက်မှုတိုင်းတွင်၎င်းတို့သည်မိမိတို့တတ်သေးခံသင့်သည့်အရာကိုထိမ့်သိမ့်သင့်ပြီးဖျားသခင်အတွက်ထူးကဲစွာထိုသို့လှုပ်ဆောင်သင့်ကြသည်။ဤအရာကိုလှုပ်ဆောင်သောလူတဦးသည်အောင်မြင်သောသူတဦးဖြစ်သည်။ဖျားသခင်ကတင့်ကိုမြည်မြစစ်ဆေးသည်ဖြစ်စေ၊တင်းသည်ယုံကြည်မှုအပြည့်ဖြင့်ရှိနေစေဖြစ်ကာ။ဖျားသခင်၌ယုံကြည်စိတ်ချမှုကိုမြည်သည့်အခါမျှဆုံးရှုံးမသွားပေ။တင်းသည်လူသားလှုပ်ဆောင်သင့်သည့်အရာကိုလှုပ်ဆောင်သည်။ဤသည်မှာလူသားကိုဖျားသခင်တောင်းဆိုသောအရာဖြစ်ပြီးလူသား၏စိတ်နှလုံးသည်ဖျားသခင်ထံသို့အပြည့်အဝပြန်သွားနိုင်သင့်ကာ။ကုံဆုံးသွားသည့်အချိန်တိုင်းတွင်သူထံသို့လှည့်နိုင်သင့်ပေသည်။ဤသည်မှာအောင်မြင်သောသူတဦးဖြစ်သည်။အောင်မြင်သောသူများအဖြစ်ဖျားသခင်ရည်ညွှန်းသောသူများမှာစာတန်ဤလွှမ်းမိုးမှုအောင်နှင့်စာတန်ဤဝိုင်းထားခြင်းခံရခြင်း။ဆိုလိုသည်မှာအမှောင်အင်အားများအလဲတွင်မိမိတို့ကိုယ်ကိုတွေ့ရခြင်းတွင်တတ်သေးရည်တည်နိုင်ကြစေဖြစ်ပြီးဖျားသခင်၌မိမိတို့၏ယုံကြည်စိတ်ချမှုနှင့်ကိုးကွယ်စက္ကန့်မှုတို့ကိုထိမ့်သိမ့်နိုင်ကြစေဖြစ်တော်သူများဖြစ်သည်။တင်းသည်ညီတို့ပင်ဖြစ်စေဖျားသခင်ဤရှေးမောက်တွင်ဖြူစင်သောစိတ်နှလုံးကိုထိမ့်သိမ့်နိုင်စေဖြစ်ပြီးဖျားသခင်အတွက်တင်းဤယိုသားစစ်မှန်သောချစ်ချင်းမြတ်တာကိုထိမ့်သိမ့်နိုင်စေဖြစ်ပါကတင်းသည်ဖျားသခင်ဤရှေ့တွင်တတ်သေးရည်တည်နေခြင်းဖြစ်ပြီးဤသည်မှာဖျားသခင်ကအောင်မြင်သောသူတို့ဖြစ်ခြင်းအဖြစ်ရည်ညွှန်းသောအရာဖြစ်သည်တင့်ကိုဖျားသခင်ကောင်းကြီးပေးသည့်အချိန်တွင်တင်ဤလိုက်စားရှာဖွေမှုသည်ထူးကဲသာလွန်တော်လဲတင်သည်သူဤကောင်းကြီးမင်္ဂလာများမရှိဘဲနောက်ဆုတ်လိုက်ပါကဤသည်မှာတန်ရှင်းစင်ကြယ်မှုဖြစ်သလောဤလမ်းမှန်ကန်သည်ဟုတင်သေးကြသည့်အတွက်အဆုံးထိတိုင်းတင်လိုက်လျှောက်ရမည်ဖျားသခင်ထံတင်ဤကိုးကွယ်စည်းကပ်ခြင်းကိုတင်ထိမ့်သိမ့်ရမည်တင်ကိုစုံလင်စေဖို့ဖျားသခင်ကိုတော်တိုင်ကဘာမြေပေါ်သို့ကြွလာပြီးဖြစ်သည်ကိုတင်မြင်ရပြီဖြစ်သည့်အတွက်တင်ဤစိတ်နှလုံးကိုသူ့အားလုံးလုံးလျားလျားပေးအပ်သင့်ပေသည်။သူမြည်သည့်အရာကိုလှုပ်ဆောင်သည်ဖြစ်စေတကယ့်အဆုံးတွင်တင်အတွက်မလိုလားအပ်သောရလက်ကိုသူဆုံးဖြတ်ပေးလျင်ပင်တင်သည်သူ့နောက်လိုက်နိုင်စေဖြစ်ပါကဤသည်မှာဖျားသခင်ရှေ့တွင်တင်ဤတန်ရှင်းစင်ကြယ်မှုကိုထိမ့်သိမ့်ခြင်းဖြစ်သည်။တန်ရှင်းသောဝိညာဉ်ခန္ဓာနှင့်အပြိုစင်ကိုဖျားသခင်ထံဆက်ကပ်ခြင်းသည်ဖျားသခင်ရှေ့တွင်ယိုသားစစ်မှန်သောစိတ်နှလုံးကို
ထိန်သိမ်းခြင်းဟုဆိုလိုသည်လူသားမျိုးနွယ်အတွက်ယောသားစစ်မှန်ခြင်းသည်တန့်စဉ်ဖြူစင်ခြင်းဖြစ်ပြီးဖျားသခင်အပေါ်စစ်မှန်ယောသားနိုင်စွမ်းသည်တန့်စဉ်ဖြူစင်ခြင်းကိုထိန်သိမ်းခြင်းဖြစ်သည်ဤသည်မှာသင်လက်တွေ့လှုပ်ဆောင်သင်သောအရာဖြစ်သည်ဆူတောင်းသင်သည့်အခါသင်ဆူတောင်းသည်မိတ္တဟာယဖြင့်အတူတကွဆူယုံသင်သည့်အခါသင်ထိုသို့ပြုသည်ဓမ္မတချင်းများကိုဆိုသင်သည့်အခါ သင်သည်ဆိုပြီးဇာတိပဂတိကိုစွန့်ပယ်သင်သည့်အခါဇာတိပဂတိကိုသင်စွန့်ပယ်သည်သင်၏တာဝန်ကိုသင်ထမ်းဆောင်ခြင်းတွင်သင်သည်အိုးနှင်းခွနှင်းဖြင့်ပြီးမြောက်သွားခြင်းမရှိစမ်းသပ်မှုများနှင့်သင်ရင်ဆိုင်ရသည့်အခါခိုင်မာစွာသင်ရက်တည်သည်ဤသည်မှာဖျားသခင်ထံစီးကပ်ခြင်းဖြစ်သည်လူတို့ပြုလုပ်သင့်သောအရာကိုသင်မထိမ့်သိမ့်ပါက သင်၏ယခင်ဆင်းရဲဒုက္ခခံစားခြင်းနှင့်စိတ်ဆုံးဖြတ်ချက်တို့သည်အချီးနှီးဖြစ်ခဲ့ပေလိမ့်မည်။